ချက်စည်းကိုတကယ်တီးမဲ့အာဆင်နယ်အာဆင်နယ်အသင်းဟာချန်ပီယံလိပွဲစဉ်လေးမှာအင်တာမီလန်ကိုပနတီဂိုးကြောင့်တဂိုးကိုမရှိနဲ့အရှုံးပေးခဲ့ရပါတယ်အာဆင်နယ်ဟာတပွဲလုံးမှာဘောလုံးပတ်ဆံမှု62ရာခိုင်နှုန်း၊ဂိုးဘော့တဲ့ကန်ချက်4ချိန်၊ဂိုးဘော့ချင်းချောမှုအချိန်20၊ဒေါက်ကန်ဘော13ချိန်စသဖြင့်အားသုံးခွန်ဆိုင်ကစားခဲ့ပြီးအခွင့်အရေးတွေများခဲ့ပြီးမြဲလေတိုက်စစ်ဂိုးမရခဲ့ပါဘူး။ဒါကြောင့်အာဆင်နယ်ဟာနှစ်ပွဲဆက်ရှုံးနေခဲ့သလိုနောက်ဆုံး6ပွဲမှာနှစ်ပွဲသာအနိုင်ရကတပွဲတည်း3ပွဲရှုံးနေခဲ့ပါတယ်။ဒါအပြင်2023နိုဝင်ဘာလပိုင်းပထမဆုံးအကြိမ်အဝေးကွေးနှစ်ပွဲဆက်ရှုံးနေခဲ့ပါတယ်။နောက်ဆုံးကစားခဲ့တဲ့ချန်ပီယံလိအဝေးကွေး5ပွဲမှာနှစ်ပွဲတည်း3ပွဲရှုံးထားပြန်ပါတယ်။ပရီးမီးယားလိ3ပွဲဆက်အနိုင်ပြောင်းနေတဲ့အချိန်ချက်စီကွင်းတွားရောက်ကစားရမှာကနီးပြအာတီတာအတွက်စိန်ခေါ်မှုဖြစ်နေပါတယ်။ဒါပေမဲ့အာတီတာကချဲစီးကိုအနိုင်ရမယ်လို့ကောင်းကောင်းကြီးယုံကြည်နေပါတယ်။အင်တာမီလန်နဲ့ကစားခဲ့တဲ့ပွဲကလို့ကျွန်တော်တို့ကစားနိုင်မယ်ဆိုရင်ချဲစီးကိုအနိုင်ရမှာပါ။အနိုင်ရဖို့အတွက်လည်းအခွင့်အရေးရှိပါတယ်။ဒါကတော့အာတီတာပြောကြခဲ့တာပါ။အာဆင်နယ်ဟာမနှစ်ကချဲစီးကွယ်မှာနှစ်ကိုးစီတရေကစားထားပါတယ်။လက်ရှိပရီးမီးယားလိအာဆင်နယ်ချန်ပီယံလိအဆင့်ဆက်နှစ်မှာအာဆင်နယ်ရပ်တည်နေပါတယ of life.